มิคิเมียวะเนาะจม้าတို့ခလေးသူငယ်များကနေအကုန်ပြုတ်မှာဖြစ်ပါတယ်ခလေးသူငယ်များရဲ့ကုန်ပြုတ်ခြင်းပေါ့เนาะจม้าလက်ခံဖို့ဖြစ်ပါတယ် ဆိုကျမတို့ပထမဆုံးပေါ့เนาะကျမတို့အမျိုးသမီးအဖွဲ့ကနေအာဂုံပြုတ်ချီးမွမ်းခြင်းကိုကျမတို့အကုန်ပြုတ်လက်ဆောင်ပေါ့เนาะပေးအပ်ခြင်းပို့ကျမတို့အရင်သွားရအောင်ပေးအပ်ဖို့အန်တီပေါ်လင်းကိုကျမဖိတ်ခေါ်ခြင်းပါတယ်အန်တီပေါ်လင်းကနေပေါ့เนาะအမျိုးသမီးများကိုလက်ဆောင်ပေးဖို့ရန်အတွက်ကျမဖိတ်ခေါ်ခြင်းနဲ့ Antipolin could be the less house solution, a mutami pueblo, the MCC, a mutami puane, be a chimpy bade, the Nipalo, a dread, tomorrow, the Athena, Mavono, tomorrow, me came yan in a let drevido, Piaya Muro, Sounding to a bono, tomorrow, the Gabe, one tap, Shemide, Antipolin, going on a Jesuit in a bono, Piro, Siama, Merido, and it to Jesuit in any nepe a chimpy bade. Tambon in a machidi time on all, they get me came pit at Yaugum, you chimps your body. Me came so raro tomorrow, tea at time,
the Gabe and Nina can make in a pit there, the Gabe a pit mammy and make in a pit party. Tomorrow, Belaube, a people, not that media, Belaube, a pit low low. Tomorrow, a man and quindo de make in a pit party. Make in a solution, the chose house, so they brought a time a ban. Babanet to Lesuro, tomorrow one net chinigo, tomorrow things had a banet on to level, not tomorrow one net out of pipi, one thought out of pipi, tomorrow Mikini, see my way tomorrow, a mien and pure pipare. So to get Dimikini, I don't want not tomorrow the Abeti Zutin, so that's my pure chimare. Auntie Pauline to go, Siamutogan, it's my pipi. Auntie Pauline and Mickey, no, tomorrow MC and Mickey, Rupsi Pare. DJ Ma, tomorrow Kali Tunga, Miaya, let's on Beijing, no, Pam Beijing, the cool, tomorrow assisting you, young. Oh, thank you. Thank you. Shama Mary. Shama Mary, tomorrow MCC เตนเนาะยะอัตตะอจีซงมิคินโกกုံปิ้วโบอเฉิงဖြစ်ပါတယ်အတက်အจีซงမိခင်အပွားမေဖောလာလားမသိနော်ဒီနေ့အပွားမေဖောမလာနိုင်တဲ့အတွက်ကြောင့်အတက်အจีซงကအန်တီပေါ်လင်းဖြစ်ပါတယ်လို့အန်တီပေါ်လင်းကိုဂုံပြုတ်ပေးဖို့ရတဲ့ဆိုတော့တင်းအုပ်ဆရာဆရာခိုင်ပြီးကိုဖိတ်ခေါ်ပါတယ် ลุงแกมีขิงกงพิธีชินที่สู่โวยันด้วยสิญญ์บ่ตะเปบาคุปิบ่ตะเปบาเนาะปริญบ่ตะเปบา
ဒီချိန်မှာမိခင်များကိုဂုံပြုတ်သေးသချင်းတီဆိုပေးဖို့ရန်အတွက်လူငယ်များကိုယေရှုနာမ၌ဖိတ်ခေါ်ပါတယ်လူငယ်များပလင်ပေါ်တို့တက်ပြီးတော့ဗောနော်ဂုံပြုတ်သချင်းတီဆိုပေးပါတီဆိုနေတဲ့အချိန်မှာမိခင်နေဆက်ပြီးတော့ကျွန်တော်မတက်ရရအောင်နော်ဒီနေ့ကကျွန်တော်တို့ရဲ့မိခင်ပွဲဖြစ်တဲ့အတွက်ကြောင့်အကြိုက်ရရအောင်ဟာလေလုယာအာမင်လူငယ်များပေးတဲ့ဒီခွက်ကဆိုလို့ရှင်ပေါ့เนาะကျွန်မတကယ်ပဲအတိတ်ပဲရှိပါတယ်ကျမ်းမာခြင်းအတွက်ရေမြတ်များတောက်ပေးဖို့ရန်အတွက်လူငယ်များတွေပေါ့เนาะမိခင်တွေကျမ်းမာအောင်လို့ဒီခွက်အပြစ်ရေတောက်ဖို့ရန်အတွက်တိုက်တွန်းခြင်းဖြစ်ပါတယ်ယေရှုတင်ပါတယ်
မြေခင်နေဘောကျေးဇူးတင်စကားပြောပြီးတော့ဂုံပြူသွားတဲ့လူငယ်များပေါ်မှာပေါ့နော်တတိယသချင်းလေးနဲ့ဂုံပြူသွားတဲ့လူငယ်များပေါ်မှာဖျားရှင်သူပဲကောင်းကြီးပေးပါစေမိဘစကားကိုနားထောင်ပြီးလိမ္မာနဲ့တာသမီများဖြစ်ပါစေလို့မိခင်များကိုစားဆုတောင်းပေးပါတယ်အဒီချိန်မှာကျွန်တော်တို့မိခင်များရဲ့ဂုံတော်ချီးမွမ်းခြင်းကိုကျွန်တော်တို့ဂုံတော်ချီးမွမ်းဖို့အတွက်ကျွန်တော်တို့အချိန်ယူဖို့ဖြစ်ပါတယ်ဒီကျွန်တော်
Thank you.
ကျွန်တော်တို့ရှင်အမျိုးသမီးအဖွဲ့ပေါ့နော်ဒီအမစီစီအမျိုးသမီးအဖွဲ့ကနေပြီးတော့နော်အားလုံးစံနာမှုဆိုတာကိုကောင်းကြည့်ပြရအောင်နော်ဟာလေလုယာတပည့်တော်ဆုတောင်းလို့ဟာလေလုယာဟာလေလုယာဒါမှမဟုတ်ရှင်ပြမြတ်စွာသောဖေဟာကိုရောကိုကျေးဇူးတင်ပါရဲ့ဖာဒီနေ့မိခင်များနေ့မှာဒီမှာရှိတဲ့မိခင်များနဲ့အတူတကွကျေးဇူးတော်ချီးမွမ်းရတဲ့အခွင့်ကိုပေးတော်ကြောင့်ကျေးဇူးတင်ပါရဲ့ဖာသူဖြင့်
ောင်းချီးပေးပါယဖာသူတို့ရဲ့တက်တာဒီကိုရရှင်ကောင်းစားခြင်းနဲ့ပြည့်စုံပါစေလာပါခြင်းနဲ့ပြည့်စုံပါစေ။အော်မိသားစုအတွက်တော်လကောင်းအသင်းတော်အတွက်တော်လကောင်းကိုယ့်ရဲ့အိမ်ကြီးတိုင်းဝိုင်းအတွက်တော်လကောင်းကိုရရှင်ဖာလာပါတင်တဲ့ခြင်းနဲ့ပြည့်စုံပါစေ။ယေရှုနာမနဲ့ကောင်းချီးပေးပါ၏။သူတို့တက်တာကိုတွေ့မြင်တော်သူတိုင်းဒီထာဝရဘုရားသခင်ကိုချီးမွမ်းဖို့အကြောင်းဖြစ်စေတော်မူပါ။သူတို့ရဲ့လောက်ရာကံရာသွားလေရာရာတိုင်းနဲ့ကိုရဘုန်းတော်ထင်ရှားစေတော်မူပါ။လာမယ့်နေ့ဒီမှာလည်းကိုရရှင်ကိုအော်အခုလိုပဲချီးစွတော်ချီးမွမ်းနိုင်ဖို့အကြောင်းဖြစ်စေတော်မူပါ။ရှည်တော်တက်တာနဲ့ရောင်ရဲစေလက်ကောင်းချီးမင်္ဂလာနဲ့ပြည့်စုံစေတော်မူပါမြတ်။အကြောင်းယေရှုဖျေနာမ၌ချီးစွတော်ပေါင်းကိုချီးမွမ်းလက်ဆက်ကဆုတောင်းပါရဖ။မြတ်စွာသောဘုရားသခင်အာမင်။အာမင်။ဟာလေလုယာ။ဟောယေရှုတင်ပါတယ်။